အားလုံးပဲမင်္ဂလာပါရှင်ဆရာမခင်ခင်တို့ရဲ့ဈေးချင်းနှံဝတ္ထုတို့များစာအုပ်ထဲမှဈေးတယ်မှမဝိုင်းဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးခြင်းပါတယ်ဈေးတယ်မှမဝိုင်းမန္တလေးအနောက်အေယာဝတီမြစ်ပကုံးစွန်းကတာယိုကြီးအတိုင်းတောင်ဘက်ကိုလျှောက်လာခဲ့မယ်ဆိုရင်ကျမတို့နေတဲ့ကန်တော်ကြီးတိုက်တန်းတွေကိုတွေ့ရမှာပါတောင်နဲ့မြောက်အလျားလိုက်လက်ချင်းဆက်ထားသလိုတန်းစီနေတဲ့လေးတက်လူနေတိုက်ခန်းတွေကြီးတစ်ဆက်သုံးလုံးတွေကတိုက်နမဆက်နဲ့မန္တလေးကတော့အဆောင်ဆက်နဲ့လို့ခေါ်ကြတယ်အဲဒီမှာကျမတို့နေတယ်တတိုက်ကို10ခန်းလေးတက်အခန်းပေါင်း40ရှိတဲ့အနံကျမတို့အခန်းကအပေါ်ဆုံးထက်အလဲတက်တက်မှရှိတယ်ဒီကမ်းပေါ်ကိုရောက်ဖို့တာယုံမြင့်မြင့်ကြီးကနေအောက်ကိုလျှောဆင်းပြီးညင်ညီတက်ကနေလေကားတက်ပေါင်း48ထက်ကိုမော့တက်ရအောင်ပါအဲ့ဒီလေကားတက်တွေကိုရင်စို့အောင်ကြော်ဖြတ်တက်ပြီးရင်တော့အသက်ပြင်းပြင်းမှုတ်ထုံရင်အမောပြေဖို့သာပြင်ပြီးရောချွေးတုပ်ဖို့သာပြင်ပြီးရောစကားပြောလို့ချက်ချင်းမရသေးဘူးအဲ့ဒီလက်ချင်းဆက်တစ်ဆက်သုံးလုံးသောတိုက်တန်းကြီးတွေကမှမြောက်ဖြားဆုံးကြတဲ့ကျမတို့တိုက်သုံးလုံးကတိချဖြစ်နေတော့ရက်ကွက်ကလေးနဲ့အဆက်အဆက်တိတ်မရှိလှပါဘူးတိုက်ရဲ့မျက်နှာသားမှာတာပေါင်ကားလန်းကြီးရှိတယ်တာပေါင်ရဲ့နောက်မှာတော့သိခင်ဆိုင်ဆိုင်လေးနဲ့ဆက်နေတဲ့အေယာဝတီမြစ်ပြင်ကျဲကြီးမြစ်ကြီးရဲ့တစ်ဖက်ကမ်းမှာကသခိုင်းမင်းဝင်တောင်တန်းညူညူကြီးတွေတိုက်ရဲ့ကြောဘက်မှာကအတော်ကြီးကျယ်တဲ့ငါးကန်ကြီးရှိရယ်ကန်ချထားတဲ့ဟိုဘက်ကရက်ကွက်ကလေးတဲကအတံပလန်တွေကတော့ကျမတို့မကြားရသလောက်ပါပဲဒီတော့မလွဲတာမရှောင်တာကိစ္စကလွဲရင်တော်ယုံတန်ယုံကိစ္စနဲ့လည်းညီကြီးဘော်ကိုမဆင်းပြစ်တော်ဘူးဆိုပါတော့ညီကြီးဘော်ကိုမဆင်းပြစ်တဲ့ကျမအဖို့တော့တိုက်တန်းတွေဘက်ဈေးကွက်သဘောထားပြီးလှည့်ရောက်တတ်တဲ့အထွေထွေသောဈေးတယ်ကလေးတွေကိုအားကိုးနေရတာကလည်းအဆန်းမဟုတ်ပါဘူးမနဲ့မိုးလင်းကနေမိုးဆုပ်ဆုပ်ချုပ်တဲ့အထိပျောက်တိပျောက်ကြားရောက်လာတတ်ကြတဲ့ဈေးတယ်တွေဆိုတာမရှိနိုင်ဘူးညာလုံးလို့ပစ္စည်းမျိုးစုံလူမျိုးစုံကြကြမမဓံပေါက်ဓံပေါက်ရွှေဓံပေါက်တွေတပွဲမှတရားဝယ်စားထားကြမျက်စိလဲလို့ဒီဘက်ရောက်လာတာစားကျင်လို့မှမစားလိုက်ရဖြစ်မယ်နော်နှစ်ပွဲသာပဲကြံတော့တာဓံပေါက်ဓံပေါက်ရွှေဓံပေါက်တွေမကြမကြရောက်လာတတ်ပြီးလာတိုင်းလဲဒီလိုပဲနှစ်ပွဲသာကြံတယ်လို့អော်နေကြကိုရွှေဓံပေါက်ကအစကကြေးသွေးတယ်ဓာသွေးတယ်ဂတ်ဖြည့်တယ်ဆိုတဲ့ဈေးတဲ့အထိရောက်ရောက်လာတတ်သည်ဒါပေမဲ့မြင်သာမြင်မကျင်ရကိုဘွားဆိုသလိုလေကား48ထစ်ကိုနင်းပြီးကျမတို့နေတဲ့အပေါ်ဆုံးထပ်အထိတက်လာဖို့တော့မစွန့်စားကြပါဘူးလိုချင်တဲ့သူကဆင်းဝယ်ပဲတခါတလေလိုချင်ပေမဲ့ကိုတိုင်းတောင်မှဒီလေကားတွေအစင်းအတက်လောက်ရမှာသိုးတာနဲ့မဝယ်ဖြစ်တာများတယ်ဒါပေမဲ့အခန်းမအရောက်တက်ပြီးရောင်းတက်တဲ့ဈေးတဲ့ကလေးတွေမရှိတာတော့မဟုတ်ပါဘူးရှိတယ်ဒီလိုဈေးတဲ့ကလေးတွေတဲကမှသကောကြီးတစ်ချက်စာလောက်ရှိတဲ့ငါးဖြတ်ကြီးကိုရွက်ရွက်ပြီးတက်လာတက်တဲ့မြင့်ငါးတဲ့မတ်ဝိုင်းကိုကျမအခင်ဆုံးပါပဲဆရာမကြီးငါးယူအောင်မလားဒီကနေ့ငါးတွေကောင်းတယ်မတ်ဝိုင်းလာတိုင်းသူ့မြင့်ငါးတွေကကောင်းနေတတ်တာကြီးပါပဲငါးပြတ်ထဲကငွေရောင်ထနေတဲ့မြင်ငါးကလေးတွေကလက်လက်ကော့ကော့ကလေးတွေဆိုပေမဲ့ငါးမျိုးကရှိသေးတာကိုကျမတို့ကငချောင်းငဖက်ငပြင်းထောင်လေးတွေကိုစားပေမဲ့ငစင်းဘတ်တို့ငရောင်တို့ငလမွေတို့တော့မစားပြစ်တာများတယ်ဒီကနေ့ငါးတွေစုံလိုက်လားမဝိုင်းရဲ့မဝိုင်းရဲ့ငါးပြတ်ထဲမှာငလူးတွေငဖမ်းမတွေလည်းပါတယ်ငပြင်းထောင်ခါရှည်လေးတွေလည်းပါတယ်ငချောင်းပေါက်ကလေးနှစ်ကောင်လောက်လည်းပါသေးရဲ့ငသင်ရိုင်းနဲ့ငမြင်းကွမ်းမံလေးတွေကတော့နည်းနည်းများတယ်။မြစ်ပစံတော့ကွေးကွေးစိမ့်စိမ့်ကြီးတွေတောင်ပါသေးရဲ့။ဖုံးဆိုဆရာမကြီးကျုပ်ယောက်ျားကလေးမနဲ့လင်းကလေးကထမင်းချမ်းတစ်ခဲနဲ့မြင်မထဲထွက်သွားလိုက်တာ။ခုနကမှပြန်ရောက်တာလေ။ပင်မန်းရှာတဲ့ဆရာမကြီးလောက်ကင်ကျွေးတဲ့ယောက်ျားပါပဲတော့။တနာချက်တော့။ဒါဆိုရင်မဝိုင်းယောက်ျားနဲ့အဆင်ပြေလာတာသေချာနေပါပြီ။အစင်မပြေဖြစ်လာတဲ့အခါဆိုရင်ကျမကတော့ဘာမှမမေးရသေးဘူးငါးပန်းကလေးစောင့်အောင်ချပြီးတတိကြီးပြောတော့တာပါအိမ်ကမောင်ကပြင်ပြောပါတယ်ဆရာမရဲ့မကောင်းချက်တော့ငါးရှာမရတဲ့အထဲတထင်းဦးဘောကသားကလက်ဖက်ရည်ကိုမနှက်ပြန်ညပန်ဖတ်တောင်းနေတော့တာ
Mene roale, neda the kind out of Tikio, the kama maya gebu, by jetly by say the line, a jaushani rora. Shall jam ya thick go jato? Mawanga, at that those age or lazy dreno, she or po, Kalito yone, tanga mitazu kali, suvaro, Jamaru taikanye, a shita dega, eauri miku, meet in tare, the kinsay zainjaga, tanga deli, lingalon shira, a wiga lamni yavi me, petema, mawaino need the lesura, Jamaru, mati babu. The cardale, Jamaru, the nima nanga, mawaino sajena neve, tu shirin. A machine in a Maliani go topi, Mawaino needed a desuri pego, Lanji jare. A she boozing in a hacho do daily, Niare mola. Nia babia, the Yamoma Niji zele tang down in a Mawaio jatin eh. Adame meneli, Joyo jajo do sure, the aji eh. Nibao, Niji zele down niadala. Do doubt a Niji no hope, shame mammy do. Show me so well, yeah, Shazan and winner on Puzzle away. Jama in Daga, Tilo Salaye, Mawanga, Pyong Pyongji, Loni, Doraba. Say Ajigale, Satan, not that Tabe, Sure, Pomunelli. Tuba Jijelo, Uri Jani, Pomule Pauye. Ho, Mimadia Pala, look them at the Bubia, Dere Wenabi. Eddie Loop, Yore Akanuja, Mawanga, Sale, now Delo Matemu. The game may be, Yasim Yanari, Mia, Pialoli. Tu tezo pako, lekali ya tagabi, yubi ni ang lanji dira. Kalu bongan le siayi, cokut ti caci bisa ma. Mema, aja bubu atame mene, solai dejo biya, ma wine de cadi. Ho ho, teling lanyu laybi, ame, seja moja bala. So yang yaitu tani le jaga, ma wine naga, kuakne cina tapo polai dide. Piro ma, tui tui ji sin sa yin a piore. Na phu ga chui rui, gang ku ne tau yin, ngā bhan ta le, tu te te le, ji ni ra wa. Chi gong wa tha yi ni ma be, ten ya jau le chao ni ra. Jau yau jau, a piore wa jai khe le gang ma po. Jau ma le siya ma ye, si yau na tua ya ra. E ngā lu gu si ma cha ro, a piang jau ma tui hong me. Tu wa miya, si le ne ekha ni di de, ba gang ma mo ro. Edilo, my wine tori mori to lie, Jama in the gap yampi yare. Took a yasi young pama hold of bully. Mama young yalo nini, get the narrow a yin shin like me, so ram your pinny rago. A lagabio rava, my wine, peg up me, mamma, malava boo. Come ya yaja, cook your boy, ain't it a sunsan jibia? Edilo, so yele, my wine a chatin, say pee lure. Mapona, my pig and I, pig and egg it, tabby made, jumbo no me yabo. Jamago jibin the Masia Maye, Duru Jaljajin Peda Nima, Loop Yoyen, Jamago, Siku down the ya, Jamaga, Hopare, Suma, Hincha Yona, Bansha Lunima, Jotualaro, Tayu Limia, Shirega, Damala Diva Budo, Jamaruma, Nawajinata, Salu Nalu Gaune Mawango, Shijina Neve, Susi Yonda Alago, Yojayare. Mawaine, Mawango, Chachinka Mavi, Katoka, yeah, same ye share, Mazu Ragale, Banluwe, Landon, Dambo Shirali. Tamaroa, Nirai Lulu, Nilin Natato Dona Ila, Lani Jama Waimalayan, Pieni that day, Takatali, Mawai, Linga Tauya Lau, Nayang Damalayan, or Pamyapini Bale, Sobi, to the day, Songzan Yaro Rabe. Neither ring old the cartily, Mawango Rai Lama, a jotin, a jountain, the yarari le, she ye. Did a cowdo, chong chong ji jalo. Carai panija, limo yam nakani go round, so malanai mu. Name a gongo siama ye, do go tome. Jimbadri are toto auna, dream ya winkatala, ame yare. No lay niara, chowney ale to ho ho, do it on bare. Jokale jokabe. Go alone a go show me a piami namely. Yo yinga, shimagalila ne pibi, are you ni mamati? Azaka dodone, dodone ma pi debu. Be lau be so ma mi yare. Papi da le ma wai, eh? Papi am le, si amaye. Impusion a pei gainali. Eri nyaga, la tata, thang morin basogali pian came me galita ye, apio dwara. Shimpate to alma no roda. Yau jau nobi ane kainale matadabu.
免票先换那口罩了，明天去领看你呀啦。这一百张你妈包没完耶，谁敢多表的啦？别个谁敢多表呀？马龙，谁呀马个嘞？免票先换那口罩吧，送你妈。没多可比免票先进来呀啦包，进来当然年龄阿多呗。马王啊，先把这里皮卡皮卡表你了吧？这个卡罗都阿爸呢，阿弟没爸不？这边没都阿个，哎阿爱阿么后悔，你阿谁谁说了，把他老公打爸呗？那在哪边老公的嘞？那常州老公多阿爸多？这马罗尼亚马王我爱只样啊，谁没讲偏没家嘞？这马应当个。这个马赛亚文多表不表了，马万阿拉没看不。免票选我赛亚吉罗，英格兰赛亚文阿，本来路多干路也没容多，对哩。这卡个嘞，代表个阿班吉马那应该呢，默默把班这拉来马万个，这马个赛车那呢，只给他打嘞，踢他嘞，他夸没地里的赛偷追的，他夸没地里的赛，他该该来游戏的，马万伢那个小妹比，恰恰妹只给伢来的路撇多嘞。阿玛丽，伊来家多，爸爸在来的，带马贝拉。多里罗就够马贝多。你一牛人啊呢，等俺俺呢，等得来嘞，马玩我只人，这马肉嘛，切马盖米，来马盖米啵，爸爹办嘞，没得有那里。马玩阿罗，阿谁打过？明天去钱阳米，没喂没养人，等来呢，先生多罗来吧。这马肉嘛，马王旁边撇的嘞，都比你们这台马大呢，谁不压着他呗？那等呢，马王俺养的腊肉嘛，特别吃压着嘞。就个伊呢，没得有些马耶，米瑞呢，让俺米也煮煮他啦。哎呀嘞，离了老家嘞，好哩，那得怕个，哎哩个嘞个离你啦耶。伊呢，对伊米也全他全压着他呗。人家要家表表路，就当苏看伢的。没得，花路里呀，路路里哈的，这个碰见那个下面嘛，山那里的多，走路啊不得马路的，就搞来这个一车没多少人耶。这妈妈，妈妈也没一车有个好阿给来路的，这大爷也多那么好啦。那么人这妈个人，人家的路路松路路，天天天的欧马里，走路的这个啊不得马路的。马外奴带个李瑞个，但也对家妈我是个李瑞。你家嘞阿婆口里偏咯，他开到南极家嘞当口里呢。都罗个阿婆的妈瑞说啦，好下面听吧耶。是阿妈罗，马外嘞阿哥看下路来着。马外么啦啦，现在到家团人咯，这马罗个这长阿在个可会呀嘞？我在这边的家里，马万诺尼的，正阿在苏格里家爸爸，马万也在听苏国家呀咯，这马路嘞，谁么讲偏呀啦啵？第二个里呢，日边我阿出啥耶？米达苏不话也听你呀嘞，马万也，吹苏尼的，你那都对个里个嘞，人要你咪耶？看呀，阿妈来要奶侬么拉么的？阿为咩这马路马万啊，那得听马呗，塞塞喵喵苏的路，这马路阿看我小拉个嘞。แต่นักฆ่าริเล่เป็นลูกท้องแสนอันใดนักฆ่าหนีการเลยมอยาและเจ้าเองนี้ช่างปอบปอจีเวลัยลูกมาไหวเลยเปล่าลูกสู้พบปะเสียจีเออะกูรบยังเวบีบาบีถ้าจำบอกกูง้าลายยังไงนะบอกจะมากะพลูกยังเวลาเลี้ยหูมันมีอย่างนั้นเนี่ยมันมีเวนี่ไรดอกมาไหวง้าทราบเปล่าดอกบาบีตัวก็เลยเปล่าเจนเลี้ยและตัวกูจะมาดูเลยไหมอาซีบว่าพี่จาราโกมันน่ารู้ลุลุกจาราลีซีอามาเนี่ยมันเข้าละเจ้าเลยไม่อาสวยจูที่เนี่ยเอ็ดฮาลีปูราเบตุ้มยังวงเวนเล็บสิกามาชูใจไหนในตุเรียลุกจาซามาตีโตกงชงนอจะเข้าบ่เทโนอมุบอลูอาร์เราไม่ต้องตาบุ๋มแม่มาวายงาโรแต่ยังคันโกตีท้าตะลุกย้อนนี่ได้ลีแต่น้าทองจีอาราตุรุเชนเชนเอกาลุสูรุจิฮันจูบายลิงซูยาลุทพงพงไอ้ไอ้แข็งอะไรกามาเจ้าปีนันนี่มาปะมีวายนัวรอเล่นกงน้ำเชื่อมุดอยู่มีวายเอาจ้ามีวายเอาเชลัยกามยาตรงลุเลี้ยคู่แข็งอะไรเนี่ยเบงามีมามาปูเน่เด็กงาหางาพี่เอาชาเมสูบีมือตะต้องเชี่ยลาตรอเจ้ากาเลนเลวิอาจูวายยังไรดอเลี้ยกลิ้นเส้นเวล่าตัวรอปอดอเลี้ยเดมก้าวอะคุจูดัวพันเดินจีไปดาวเวบีบีงาเรียวปลาไรดามา
မဝိုင်းစကားတွေကခိုင်သိင်းကြီးပိုက်ဆိုတာကိုကျမနားမလည်လို့မေးချင်မိတယ်။ဟောတော့ဆီယမတို့တီဗီရှိရဲ့နဲ့မသိဘူးလား။ခိုင်သိင်းကြီးနဲ့တွင်းနဲ့ငါဖန်းနဲ့ကြောညာလေး။ဆီယမမကြည့်ဘူးဘူးလား။အဲ့ဒီထဲကပါတဲ့ပိုက်စိတ်မျိုးကိုခိုင်သိင်းကြီးပိုက်လို့ခေါ်ကြတာ။ရေးသားယူတာငါမယူဘူးရဲ့။ဖလေတစ်သိန်းလုံးပျောက်သွားတာတော့ခံနိုင်ရင်ရှိပုံရတဲ့မဝိုင်းကိုကျမလေးစားသွားမိတယ်။သူယောက်ျားကိုကျမမမြင်ဘူးပဲမဲ့မောင်တထမ်းမဲ့တရွက်လောက်ကိုင်းဖာတော့ပုံရရဲ့မဝိုင်းစကားထဲမှာပါပါလာတတ်တဲ့ကျုပ်ယောက်ျားကလေအစာချီချင်းမွန်ကန်းတွေကိုကျမခံမှန်းကြည့်ရတာပါကျုပ်ယောက်ျားကလေးကရိုးရှာတယ်ရဲ့သူတကားလို့အရက်တော့ဖဲရိုက်မရရိုက်ဆိုတဲ့လူသားမျိုးမဟုတ်ဘူးငါဖန်တဲ့အလောက်ကလွဲရင်အောက်ကသူကင်းလိုက်တာမှလူရောတော့မတော်ဘူးထားရင်လည်းတခြားစီအေယော်ရီမြကန်းဆက်ကတဲတောင်ပြန့်ပြန့်ပေါ်မှာထိုးထားတဲ့တငါတဲကလေးတွေစီကိုကျမတို့မရောက်ဘူးပေမဲ့အဲ့ဒီတဲစုကလေးမှနေကြတဲ့လူတွေအကြောင်းကိုကျမတို့အကုန်သိနေပြီ။မဝိုင်းစကားတွေကိုဇလန်းစင်ကြီးယုံနဲ့တင်လွမ်းမော့ဆွပြန့်ပွဲကောင်းတဲ့ဘဝတရုပ်ဖို့ဝတ္ထုရှိကြီးတစ်ပုဒ်ကိုဖက်ရသလိုကျမတို့ခံစားယူလို့ရနေပြီ။လေကလေးတစ်သိန်းနဲ့မိသားစုဘဝရည်တည်နေရတဲ့မဝိုင်းရဲ့ဘဝကလေးကိုတော့ကျမအခံစားရဆုံးပေါ့။မင်းမဝိုင်းမလာပြန်မလားဟေမနှက်စာထမင်းစားရင်ကျမခင်ဘုံကပြောတော့ကျမမှာမဝိုင်းကိုလွမ်းစိတ်တောင်ဝင်သွားမိသေးရဲ့ဒီတစ်ခါမဝိုင်းမလာတာခါတိုင်းလိုတရက်လည်းမဟုတ်တပတ်လည်းမကတလားလောက်ရှိသွားပြီသူ့စကားတွေကရည်ရပေမဲ့သူ့ဘဝကရည်ပြာမကောင်းတဲ့မဝိုင်းသူ့ကိုစားရနောက်ရတာပျော်စရာကောင်းပေမဲ့သူ့အကြောင်းတွေကပျော်စရာမဟုတ်တဲ့မဝိုင်းလေဘဲမှာအချီကျုံမြင့်မြင့်တသာလောက်ရှိတဲ့ဖဲကျိုးကလေးပျောက်သွားလိုက်ပေါ်လာလိုက်မျက်နှာခြေတွေပြတောက်တောက်မှနှကန်းနီလိမ္မော်ရောင်ကြီးထင်းထင်းကွင်းကွင်းဆိုးလာလိုက်အစီတပြောင်ပြောင်ငါးညီနဲ့တထောင်ထောင်နဲ့ချွေးတွေချေးတွေပေတူးလာလိုက်သုံးပံလှဖြစ်နေတတ်တဲ့မဝိုင်းကျမတို့ရဲ့မဝိုင်းမင်းစီရောက်လို့ဘလို့ဖြစ်နေပြီလဲနေ့လေလောက်မှငါးတယ်ထော်ပိန်သေးကိုငါမဝင်ခြင်းမဲနဲ့ခေါ်ဝယ်ရင်မဝိုင်းတည်င်းမေးရတယ်ဆရာမတို့မဝိုင်းကအခုအရက်ထဲမလှဲ့တော့ဘူးတော်ရဲ့တရုတ်တန်းဆေးဆိုလားဖေးချိုဆိုလားမသိပါဘူးဆရာမရဲ့အဲ့ဒီသွားရောက်နေတာတဲ့မဝိုင်းကခေါ်တော့ကမဝိုင်းမဟုတ်တော့ဘူးငားရောင်ထွက်တော့မယ်ဆိုရင်ရှိုးအပြည့်နဲ့ချုပ်တူနေတော့ကောင်းကောင်းစကားမပြောပါဘဝင်မြင့်နဲ့ထင်လို့ဒေါ်ပိန်သေးကမဲခါရွက်ကပြောနေတော့ကျမမှာတောင်တွေးမြောက်တွေးတွေးမိလိုက်တယ်အင်မတန်ရိုးအင်မတန်အပင်ပန်းခံနိုင်တဲ့မဝိုင်းတယောက်ဆန်းဆန်းပြပြတွေများဖြစ်သွားပြီလားလို့ပါဒါပေမဲ့နောက်နှစ်ရက်လောက်နေတော့မဝိုင်းကျမတို့စီရောက်လာတယ်။ကားတိုင်းလိုပဲနှစ်ပေလောက်ရှိတဲ့ငါးပြက်ကိုရွက်လို့တနခါတစမ်းမှမပါတဲ့မျက်နှာမှာအစီပြန်ကြီးကိုခေါင်းခုပစိုးနဲ့တုပ်လိုက်လို့လူကလည်းပိန်ကျသွားလိုက်တာ။ငွေရောင်ထနေတဲ့မြင်ကားကလေးတွေကတော့လက်လို့မဝိုင်းဈေးတွေပဲသွားရောက်နေတာဆိုတို့မေ့သွားပြီပေါ့လေ။မေ့လို့ပြင်မဟုတ်ပါဘူးဆရာမရဲ့စိတ်ကရောက်ပါတယ်။ဈေးပေါ်ရလို့သွားရောက်ကြည့်တာပါ။ငါဘက်ငါချောင်းကဒီနားရောက်ရင်2000ဈေးလောက်ရတာဈေးကြီးတွေမှာ3000ဈေး4000ဈေးရတာကိုဩဟုတ်လားဟန်ကြတာပေါ့ရှိုးတွေကလည်းအပြစ်ထုတ်နေတာဆိုကြားတယ်နော်မဝိုင်းကကျမကိုဘယ်ကကြားပါလဲဆိုတဲ့ပုံစံမျိုးနဲ့တစ်ချက်ကြည့်လိုက်သေးတယ်ပြီးတော့ခြေထောက်နှစ်ချောင်းကိုကားထိုင်ပြီးပဲပဲနေနေပြောတော့တာပဲရှိုးထုတ်ရတာမြို့ပေါ်တထေးသေးတက်ရောက်ရတာမို့ပါတော့90ဆိုပြီးဆက်ဆုပ်ပြပြသွားရင်ဈေးနှိမ်ကြလွန်းလို့အဝတ်အစားနဲ့600တာငါကတော့3000သေး4000သေးရပါရဲ့ဟန်ပါဦးတော့3000 4000သေးရတာတော့မဟန်ဘူးလားကျမခင်မုန်းကမေးတော့မဝိုင်းကထုံးစံအတိုင်းမတိလိုက်လေချင်းဆိုတဲ့ပုံမျိုးလုပ်ပြပြီးတော့မှပြောတယ်ဆရာကြီးနဲ့ဈေးထဲမှာကလမ်းပေါ်ရှောင်းရသလိုပိတ်တဝင်အိမ်ဝင်မဟုတ်ဘူးတော့ဖင်ထိုင်ချေးပေးရတယ်ခုံခင်းချေးပေးရတယ်ဈေးကောက်ပေးရတယ်ပြီးတော့ရင်းအောင်ကြီးလေးပေးရသေးတာပြီးတော့ဈေးကထိန်တော်ကြီးတဲ့တာရည်နာရည်ကြီးတဲ့ဘာတွေမှလည်းမသိပါဘူးတော့ကျုပ်ဖြစ်နမေတောင်မတက်တက်ဘူးနောက်ပြီးအသွားပြန်လိုင်းကားကိုကငါအစိတ်သားဘိုးလောက်ချိုးတာဒီချားတဲ့ကိုကမနေနိုင်လို့ဝယ်စားမိတဲ့မဟုတ်ဘိုးကပါသေးစိတ်ဆက်များညစ်ချက်တော့မဝိုင်းကလက်နှစ်ဖက်နဲ့ဒူးကိုတိုင်းပွေထားရကနေတကယ့်ကိုစိတ်ညစ်သွားပုံမျိုးနဲ့လက်တိုင်းကိုဖြုတ်ချလိုက်တယ်တပြင်းကြီးကိုလည်းဟင်းငနဲ့ချလိုက်လို့ကျမမှာမဝိုင်းပြောနေတဲ့ကြေးဆိုတာတွေကိုမနှဲပါတာပြန်ကြည့်ရတယ်။
Ngāchīng bībī, ngābāngu jrāpjān nārē māwāngā, kākhān apjian bāyāngmā, tāmēn lē pjian pjian yīn pjodī rākā. Siyāmā, chok nīrāy lāmā nō, zībā mātuārā būyē. Shāpwē lōkāng sātāo nīyārē, wā jīn nī, līgālī pjāgtārā ngārā, ārī mēnī tīnthā nāyīnē māwāngu, bāgāmyā nīsā lāyitā bālē. Bodhībātī nē, jimbhākālī lāne pīyīn pjantvātārā māwāngu, lāngjīyī จะมาเห็นเนี่ยสิ่งมากองพิมพ์มีเลยมาวางกูยิ้มผิวเชิงความเนี่ยคบยามีเทมาเย่กัลยาณ์แมกซ์เนี่ยนัดท้องสลีคนเนี่ยฟีฟอร์รี่ละ